in the cool out set no or item သူကကျွန်တော်တို့ဒီ sketch တို့ပေါ့နဲ့တူတာကသူက order ပေါ့နော်ဒီ window မှာဆိုရင် order Mac မှာဆို option နှိပ်လိုက်ရင်သူကကွာဝေးလေးပြဒီ item နဲ့ဒီကောင်းနဲ့ကွာတဲ့ကောင်39ရှိတယ်နော်ဒီဘေးနှစ်ခုကွာတာမှာ499ရှိတယ်ဒါကကျွန်တော်တို့ဒီ Photoshop လို့ပါအောင်မှာပါတဲ့ feature လေးပေါ့နော်ဒါလေးရတော့ကျွန်တော် design လုပ်တဲ့ခါကျရင်အများကြီးထောက်ကူပြုတယ် Okay ကျွန်တော်ဒီမှာ hot item မှာကျွန်တော်တို့ item ၄ခုထည့်မယ်ကျွန်တော်တို့ဒီမှာဟိုအရောင်းအကောင်းဆုံး item ပေါ့နော်၄ခုကျွန်တော်ထည့်ခြင်းနဲ့ဒီမှာ Okay ကျွန်တော်ဒီမှာဒီကောင်အရောင်လေးနည်းနည်းလေးပြောင်းကြည့်အောင်ဒီကောင်Okay ဒါဆိုရင်ပို့စင်ပြီးသွားနော်ပို့စင်ပြီးသွားတယ်ဘောလေးနဲ့တက် Yes နော်ဒါဆိုရင်ပို့ပြီးတော့လှပါတယ် Okay 3500မှာကျွန်တော်3500မှာကော်မာလေးထည့်လိုက်ရင်လောက်ကော်မာထည့်ကိုကြာရများလေးနည်းလေး Okay အောက်မှာကျွန်တော် hot item ရှိတယ် hot item item 3ခု4ခုပေါ့နော်4ခုထည့်မယ်ဆိုတော့ကျွန်တော်က4ခုဆိုတော့ column 3ခုကျွန်တော်ယူရမယ် column 3ခုယူရမယ် column 3ခုယူရမယ်ဒီနေ့တော့4ခုဆိုရင်ကျွန်တော်နောက်ထပ်ဟို effect လေးတစ်ခုပါကျွန်တော်ပြချင်တာဆိုတော့တစ်ချက်ချိန်ကြည့်မယ်နော်3ခုယူမှာ4ခုယူမှာOkay ကျွန်တော်တို့က3ခုယူရင်ပို့ပြီးတော့ဟောဖြစ်တယ်ဗျပို့ပြီးတော့အဆင်ပြေတယ် Okay ကျွန်တော်ဝယ်တော့3ခုပဲယူအောင်နော်ကျွန်တော်3ခုယူမယ်item ကကျွန်တော်တို့ဘယ်လိုသွားမလဲဆိုတော့ background ရှိမယ် background ကျွန်တော်တို့အမဲသွားမယ်ကျွန်တော် pure black အဲကောင်ရှိမယ်ပြီးတော့ကျွန်တော်ဒီပုံမှာitem ထားမယ် box ပေါ့နော်ဒါ item ထားမယ် box item ထားမယ် box okay item ထားမယ် box ကျွန်တော်ဒီမှာ on image ဒီမှာဘာရှိမလဲဆိုတော့ဒါ title ရှိမယ် title 20 pop and bow အရောင်ကအဖြူမှန်ရင်ကျွန်တော်အဖြူမလုပ်ဘဲနဲ့ကျွန်တော်ဝါထားလိုက်မယ်ပြီးတော့ center ထားမယ် or center ထားမယ်ပြီးတော့ကျွန်တော် all cut လေးပါပေးမယ် okay all image အဲ့လိုအဆင်ပြေတာ okay item ကြီးကအရင်ကြီးနော် okay ပတ်နေပတ်နေဒီကောင်ကျွန်တော်တို့က cafe ထားမယ်10လောက်ဒီကောင်ဘယ်လောက်180ဆိုတော့180လောက်ပဲ okay title ဒါ menu title menu ရဲ့ title full title full title ပြီးတော့အောင်မှာသူ့ description လေးရှိတယ် description ကကျွန်တော်ရေးတော့ဒီဘောကောင်
description က73လောက်ထား center okay ဟောနည်းနည်းလေး3ကြောင်းပဲထားမယ် okay ပြီးရင်သူ့ကိုprice လေးပြမယ် price လေးပြမယ်order လေးပြမယ်ဒီကောင်နှစ်ခုဒီအောက်မှာပြန်ထည့်ဒါကနောက်ပိုင်းကျွန်တော်တို့ကအကုန်လုံးကဟိုပါပဲထားတော့မှာ center alignment တွေပဲထားတော့မှာပြီးရင်သူ့ကို center ရွှေ့သူ့လည်းလိုပဲကြီးမယ် center ရွှေ့natureသူ့လည်း okay တော့ရနော်ဒါကျွန်တော်တို့ကဟို sample ဆွဲပြတာဖြစ်တဲ့အတွက်sample ဆွဲပြတာဖြစ်တဲ့အတွက်သူ့ရဲ့ဟိုမှာပြင်ဒီ product ရဲ့ big လား small လားလို့ဒီမှာအကြီးလားအသေးလားအလတ်လားလို့ပြီးရင်စက်သားနဲ့မှာလားဝတ်သားနဲ့မှာလားလို့ပြီးတော့ဘယ်နှခုမှာမလဲလို့အဲ့ဒါတွေကကျွန်တော်တို့ဟိုဘယ်ခေါ်မလဲမထဲတော့ဘူးဗျာတင်မှာဒါကကျွန်တော်ဟို sample ဆွဲပြတာဖြစ်တဲ့အတွက် okay ပြီးရင်ကျွန်တော်ဒါကို select ပေးလိုက်ဒါမှမပါဘူးသူ့ကိုကျွန်တော်ဟိုဟာလုပ်ထားမယ် component လုပ်ထားမယ်နော်okay component လုပ်ထားသူ့အောက်လေးနဲ့ထပ်ချလိုက်okay အောက်လေးနဲ့ထပ်ချcomponent မလုပ်ခင်ဒီထဲမှာဒီကောင်ကိုကျွန်တော်ကpix ဟိုဖြည့်ခဲ့မယ်ကျွန်တော်တို့သူ့ဟို color ဖြည့်မှာမဟုတ်ဘူး image ဖြည့်မှာ image ကျွန်တော် image တွေတော့တွားရွှေ့လိုက်မယ်okay ဒီ image ဖြည့်မယ်ကျွန်တော်တို့ image ကို fix ပဲလို့ရတယ်ကျွန်တော် fix site ထားတာเนาะ fix site okay အဲ့မှာကျွန်တော်တို့ကနည်းနည်းလေးပြန်ပြင်ရမယ့်ဥစ္စာတွေရှိတယ်ဒီကောင်တွေကပုံနေတဲ့တက် okay ဟာငါရရအဲ့တော့ကျွန်တော်တို့ဒါသူ့အောက်လေးနဲ့ချပြီးရင်ဒီဘက်မှာပတ်ကြည့်ကြည့်အောင်အဲ့ဒါကျွန်တော်လိုချင်တဲ့ပုံစံကိုရနော်ဒါတော့နည်းနည်းလေးကွာနေတယ်နော်အဲ့တော့ကျွန်တော်ဒါလေးကိုokay ရအောင်ကျွန်တော် component ရအောင်ပြီးသွားပြီကျန်တာတွေကကျွန်တော်တို့ဒီ component ကိုပဲကျွန်တော်ပြန်ပြင်တော့မှာနောက်တစ်ခု copy ကူတော့လေနောက်တစ်ခု copy ဒါပဲသုံးခုရနော်ပြီးတော့မှကျွန်တော်တို့ဟိုပြန်လုပ်မယ်ဗျာဟိုပြန်လုပ်မယ်effect လေးနဲ့နောက်ကြောင်းမှာပြန်ထည့်ဒါ background ရ plain ဖြစ်နေတယ်လို့ပါလို့ကျွန်တော်ဟိုလေးထည့် okay ပြီးတော့ကျွန်တော်ပြန်ပြင်ရောပုံလေးဒါဆိုရင် image ကိုတခြား image နဲ့ပြင်မယ်ပြီးသွားနော်ပြီးသွားရဆိုတခြားပြင်ပါ black ပြီးသွားရင်ဒီကောင်ပြီးတာတခုကပြီးတာထည့်လိုက်မယ်
ဆိုရင်ကျွန်တော်တို့လိုချင်တဲ့ပုံစံလေးရလာပြီဒီစာကြီးကမလာဘူးဒါရအဓိကတော့အောက်ကျဒီစာကြီးဆိုတော့နည်းနည်းတော့ဆောင်းပုံကပြောင်းလို့ရတယ်လေနည်းနည်းတော့ဆောင်းရတယ်ပုံလေး Okay ကျွန်တော်ဒီ background ကြီးကိုတခြားရောင်ပြောင်းဖြူကြီးဖြစ်နေ background ကြီး Okay ဒီရောင်လေးဆိုအားလေးရမစိုးเนาะ Okay ဒါဆိုကျွန်တော် hot item သုံးလို့ရပြီပြီးတော့မှအဲ့ဒါပြီးမှကျွန်တော်တို့ကpopular item ဆိုတော့ကျွန်တော်နောက်တစ်ခုလောက်ထပ်ထည့်popular item မထည့်တော့ဘူးကျွန်တော်ဒီမှာ how to delivery how to delivery ဆိုရကျွန်တော်ထည့်မယ်ပြီးရင်ကျွန်တော်ကဒီမှာ design လေးတစ်ခုလုပ်မှာပေါ့နော်1ကိုကျွန်တော်150လောက်ထားတယ်ဒိတ်ပြတော့ပထမတစ်ဆင့်မှာပါလို့ပေါ့နော်ပထမတစ်ဆင့်မှာပါလို့တိတ်ခက်ကြီးမရှင်းသားနဲ့အပေါ်က test ကိုပဲကျွန်တော်ပြန်ခုလိုက်တာပြန်ရတော့ဒီ1ရဲ့ copy ခုလိုက်အောင်အဲ့လိုမျိုးလူစင်ပူလာဒီမှာအဲ့တော့အောက် copy ခုလိုက်နောက်လေးအပေါ်နေတက်3 okay 1 2 3